Okay ပေါက်ကလေး reaction YouTube channel နဲ့ပြန်လဲကြိုဆိုပါရစေဆိုတော့ကျွန်တော်ဒီနေ့ဧပြီလ19ရက်နေ့နောက်ဆုံးရက်သတင်းများချီကြမယ်နော်ဒီထဲမှာကိုရဲဘော်ရှမ်းလျာတော့ဘောမတွေထမင်းဝစားထားဆိုပြီးတော့စင်ခေါ်လိုက်ပြီဖြစ်ပါတယ် Okay ဘောမတွေထမင်းဝအောင်စားထားပြည်သူတွေရဲ့ရဲဘော်တွေကချီခတ်နေပြီမြို့ထဲရောက်နေပြီဆိုတာအားလုံးပဲမင်္ဂလာပါရေကိုရှမ်းလေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဧပြီလ19ရက်နေ့ဒီကနေ့မှာပထမဦးဆုံးကျွန်တော်ပြောချင်တာက KB နယ်အတွင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတယ်လက်ရှိကျွန်တော်တို့စစ်မျက်နှာပြင်အသီးသီးဖွင့်ထားတဲ့ကျွန်တော်တို့ KNU တပ်မဟာအသီးသီးပူးပေါင်းပြီးတော့အလုပ်လုပ်နေကြတယ်ဆိုတာကိုလည်းကျွန်တော်မိဘတွေကိုဒါဝန်တာစရာကျွန်တော်တင်ပြခြင်းနဲ့အရင်တစ်ချိန်တော့ကကျွန်တော်တို့တပ်မခွန်ကတပ်မခွန်တက်မ6ကတက်မ6တက်မ9ကတက်မ9အစသည်အဖြစ်အခြေအနေတွေမှာအခုချိန်မှာတော့တက်မဟာအားလုံးအသီးသီးပူးပေါင်းပြီးတော့ကျွန်တော်တို့အလုပ်အတူတူလှုပ်ဆောင်နေကြတယ်ပြီးတော့ကျွန်တော်တို့ကရင်ပြည်နယ်မှာကရင်သစ္စာရေးတောက်ထားတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တိုင်းဟာလည်းပဲလက်ရှိကရင်ရဲ့ထိုးစစ်နဲ့အတူပူးပေါင်းဆောင်ရွက်ဖို့ဒီကနေပြီးတော့ကျွန်တော်နှိုးဆော်လို့တယ်အချို့သောနေရာတွေမှာလုံခြုံရေးလှုပ်ဆောင်နေတဲ့ကျွန်တော်တို့လူငယ်တပ်ဖွဲ့ဝင်တွေကလည်းလက်ရှိကရင်နဲ့ကရင်ထိုးစစ်မှာပူးပေါင်းပါဝင်ဖို့ကျွန်တော်တို့ဒါနှိုးဆော်ခြင်းဖြစ်ပါတယ်ဟုတ်ပြီဒီနေ့မှာကျွန်တော်တင်ပြမယ့်အကြောင်းအရာကနေပြီးတော့တစ်ခုလုံးဖွင့်ညံ့ညက်ကြည်အောင်ပျက်စီးသွားပါပြီတနည်းအားဖြင့်မျိုးပြက်ကြီးဖြစ်သွားပြီဆိုတဲ့အကြောင်းကျွန်တော်မိဘတွေကိုတင်ပြပေးမယ်နောက်ထပ်တင်တဲ့ဘုတ်မှာတော့ကျွန်တော်တို့ဒါ Beauty ခေါင်းဆောင်ကျွန်တော်တို့ဒါလှိုင်မင်းနဲ့ပတ်သက်တဲ့တွင်တွေကိုကျွန်တော်မိဘတွေကိုတင်ပြပေးမယ်ပြီးတော့ရှင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့လုပ်ရက်နဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ဒါစိတ်နေသဘောထားတွေနဲ့တစ်ဖက်ရန်သူအကြမ်းဖက်ဖက်စစ်တပ်ရဲ့လက်ရှိလုပ်ရက်တွေနဲ့ကျွန်တော်နှိုင်းယှဉ်ပြီးတော့ဖော်ပြပေးသွားမှာကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိဝင့်ရကြည့်ရှုဖို့ကျွန်တော်ရဲ့မိဘပြည်သူတဦးချင်းဆိုင်ကိုလေးစားဖိတ်ခေါ်လိုက်ပါတယ် KB နယ်မှာတိုက်ပွဲတွေပြင်းထန်စွာဆက်လက်ပြီးတော့ဖြစ်ပွားနေတယ်ဆိုတော့ကျွန်တော်ရဲ့ Telegram မှာတော့ကျွန်တော်တို့ရှောင်ရတိတ်ရမဲ့နောက်ဆုံးသောအခြေအနေတွေကို Telegram မှာကျွန်တော်အဆက်မပြတ်ဒါအတက်နိုင်ဆုံးကျွန်တော်ကြိုတင်ပြီးတော့အတည်ပြုထားပါတယ်ဆိုတော့ KB နဲ့တိုက်ပွဲတွေနဲ့နည်းနည်းလေးမျှော့ပြီးတော့သတိပေးစကားပြောရမယ်ဆိုရင်ဖတ်အံမှာကျွန်တော်လူငယ်တွေကိုစစ်မှုထမ်းခေါ်ထားတဲ့ပြီးတော့ကျွန်တော်တို့မိသားစုဝင်တွေစီကစစ်မှုထမ်းဥပဒေနဲ့ညီမျိုးစုံတွေခေါင်းစဉ်တက်ပြီးတော့လူငယ်တွေကိုဖမ်းဆီးခဲ့တဲ့အုပ်ချုပ်ရေးမှုတွေနဲ့ပြည်သူစစ်လို့ရှင်းမြောက်နောက်မြောက်ဘောမနေတဲ့ကောင်တွေဒီကနေ့ကစပြီးတော့ထမင်းဝအောင်စားတာကိုမျက်နာကိုမှတ်မိအောင်တေးသေးချာချာမှန်နဲ့မှကြည်ထားဖို့ကျွန်တော်ပြောမယ်ဟုတ်ပြီကင်းရဲ့စရေးချင်တွေကတော့ဒီနေ့ညီကုန်းမှာကျွန်တော်တေချာစွာတင်ပြပေးမယ်ပထမဦးစွာကျွန်တော်နေပြည်တော်မြို့ကြီးတစ်ခုလုံးမြို့ပြကြီးတစ်ခုသွားပါပြီဆိုတော့ဒီကြောင့်ကိုပြောမယ်ဆိုရင်ကျွန်တော်မိဘတွေလည်းမှတ်မိမယ်ထင်တယ်ဗျမြေပဲကြံရင်ရတယ်ဆိုတဲ့စကားဒီကောင်တွေပြောခဲ့တဲ့စကားအခုဒီကောင်တွေကို၌မြေပဲကြံနေရတဲ့အခြေအနေဖြစ်ရစိုးတွေနဲ့ကြုံတွေ့နေရတာဘယ်သူမှမကယ်နိုင်တဲ့အခြေအနေတစ်ခုနဲ့လည်းရင်ဆိုင်နေရတဲ့အကြောင်းပါဟုတ်ပြီကျွန်တော်နေပြည်တော်ရဲ့ကျွန်တော်တို့ငလျင်တင့်သွားတဲ့ဒါဖြစ်ရတွေရဲ့နောက်ဆက်တွဲအနေနဲ့ရင်းရစ်မြစ်တွေအရနေပြည်တော်အစိုးရဘိုင်အဆောက်အအုံသုံးပုံနှစ်ပုံလောက်ဟာလုံးဝကိုပျက်စီးခြင်းမတွားခဲ့ရပြီပြီးတော့အဆောက်အုံပေါင်း1556လုံးရှိတဲ့အနက်မှာလူနေထိုင်လို့လုံးဝကိုမရတော့တဲ့အခြေအနေထိပျက်စီးသွားတာက1000နီးပါးအထိရှိပါတယ်ကျန်တဲ့အဆောက်အုံတွေကလည်းနေထိုင်ဖို့မသိတော့ဘူးငကိုယ်တွေကလည်းပဲခိုးဆိုးလူနိုင်ပြီးတော့တကောင်ကခိုးလိုက်ပါသွားလိုက်နောက်တစ်ကောင်အောက်ကကောင်ထပ်ခိုးလိုက်ကုံသွားလိုက်နောက်တစ်ကောင်အောက်ကကောင်ကထပ်ပြီးတော့ခိုးလိုက်ပါသွားလိုက်အော်ဆုံးလေးရောက်တော့တဲတက်တာစောက်ထားတဲ့အကြမ်းဖက်စစ်ခွေးတက်နဲ့ပတ်သက်တဲ့လုပ်ငန်းတွေစောက်ခဲ့တဲ့အဆောက်အအုံတွေဟာအခုချိန်မှာတော့ပြိုကျပျက်စီးခဲ့ပြီနေပြည်တော်ကြီးတစ်ခုလုံးပျက်စီးသွားပြီလို့ကျွန်တော်တို့တနည်းအားဖြင့်မျိုးပြက်ကြီးဖြစ်သွားပြီလို့ဆိုလို့ရတယ်ဟုတ်ပြီမြေကြံရင်ရပြီဆိုတဲ့ကောင်တွေသူတို့ကို၌မြေပဲကြံတဲ့အခြေအနေတွေကြုံတွေ့နေရတာဖြစ်တယ်
ဒါတွေကိုပြန်လဲတိစောက်ဖို့ဆိုရင်ဘတ်ဂျက်ဒေါ်လာဘီလီယံနဲ့ချီပြီးတော့ကုန်ကျနိုင်တယ်အဲ့ဒီဒေါ်လာဘီလီယံနဲ့ချီတဲ့ကုန်ကျစိတ်ကိုမင်းအွန်လိုင်းကထုတ်ပြီးမှာလားကျွန်တော်နိုင်ငံမှာလဲဘာပတ်စံမှမရှိတော့ကျွန်တော်ပြည်သူတွေစီကဒီကောင်တွေအုပ်ချုပ်လို့ရတဲ့နေရာတွေကနေခွန်တွေကောက်ထားတဲ့ပတ်စံကလည်းစစ်သုံးစိတ်တဲ့ထည့်ထားလို့ကုန်ပြီပြီးတော့ရုရှားနဲ့တရုတ်ပြီးတော့အချို့သောနောက်ွယ်ကနိုင်ငံတွေစီမှလက်နက်မျိုးစုံကိုရတဲ့နီးနဲ့အကျွေးနဲ့လက်ငင်းနဲ့ဆိုပါစို့ဗျာဒီလိုတွေဝယ်ထားတဲ့အခြေအနေတွေမှာဒီကောင်တွေစီမှာဒေါ်လာငတ်နေတယ်ဆိုတာလည်းကျွန်တော်မိပါတွေသိရှိပြီးသားဒါကြောင့်လည်းကျွန်တော်တို့ငလင်ဘေးဒဏ်ခံလိုက်ရတဲ့ပြည်သူတွေအတွက်ကမ္ဘာနိုင်ငံပေါင်း20ကျော်ကပေးအပ်တဲ့လှူငွေတွေတောင်မှကျွန်တော်တို့ပြည်သူလက်ထဲမရောက်ဘူးလက်ရှိအချိန်မှာလည်းသူတို့ဟာစစ်အသုံးစိတ်ဘတ်ဂျက်ကလည်းပြတ်နေပြီအဲ့ဒီစစ်သုံးစိတ်ဘတ်ဂျက်ရဲ့ထက်ဝက်ကျော်လောက်ကိုသုံးပြီးတော့နေပြည်တော်ကိုပြန်လဲတိစောက်ဖို့ဆိုတဲ့အခြေအနေကလည်းဒီကောင်တွေမလုတ်တတ်ဘူးအပွင့်လေးဆုံးပြောမယ်ဆိုရင်တော့ခိုးစားတာကလွဲလို့ကြမ်းတာဘာခုမှမလုတ်တတ်တဲ့အကြမ်းမဲ့ဖတ်စစ်အာနာယူအုပ်စုအကြောင်းကျွန်တော်မိဘတွေတည်ပြီးသားပါ900ဇိုင်တော်မှမဖွင့်တတ်တဲ့ကောင်တွေကဒီလိုခြေနေမျိုးကိုဘလို့မှဒီကောင်တွေပြန်လဲပြီးတော့သူတို့အစိုးရအဆောက်အုံဒီဟာကိုတော့မှသူတို့ပြန်ပြီးတော့မဖန်တီးနိုင်တော့ဘူးဆိုတာကိုကျွန်တော်မိဘတွေကိုဒါတင်ပြနေခြင်းဖြစ်ပါတယ်ဒါကတော့တစ်ပတ်လေလို့ပဲဆိုရမလားဘယ်သူမှသူတို့ကိုလက်မခံတော့တဲ့ပြီးတော့နေပြည်တော်ရဲ့ကြိမ်စာကျွန်တော်ပြည်သူတွေရဲ့ဆူးရှာတဲ့မေတ္တာတွေကြောင့်နေပြည်တော်ဟာအလိုလိုနေရင်းနဲ့မြေမှုတ်တအခြေအနေကိုရောက်ရှိသွားတဲ့အကြောင်းဆိုတော့နေပြည်တော်မှာနေထိုင်နေတဲ့ကျွန်တော်တို့ဒါမိဘပြည်သူတွေမိသားစုဝင်တွေရှိပါတယ်သူတို့အတွက်ကတော့စိတ်မကောင်းဖြစ်မိပါတယ်ဒါကျွန်တော်တို့ပြည်သူတွေပြောတာပါဆိုတော့ကျွန်တော်ဖတ်စစ်ခွေးတက်နဲ့ပတ်သက်နေတဲ့ကောင်းတွေအခြေအနေတွေနဲ့အကောင်းတွေအကြောင်းကိုရှင်တွဲပြီးတော့ပြောနေရတဲ့အချိန်မှာတကယ်တော့ရောက်နေတဲ့ပြည်သူတွေကိုထည့်သွင်းပြီးတော့လည်းကျွန်တော်တို့စဉ်းစားမိပါတယ်ဟုတ်ပြီဒီနေ့မှာကျွန်တော်အဓိကတင်ပြခြင်းတဲ့အကြောင်းအရာကကြိုက်ချီယိုဖျားဘူးလာတဲ့ပြည်သူ90နီးပါးကိုကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဖမ်းလိုက်တယ်ဆိုတဲ့သတင်းတွေအကျွန်တော်ဖတ်စစ်ခွေးတက်ရဲ့ lobby သတင်းတွေမှာပလူပြန်အောင်ထောက်စီအောင်သူတို့တွေထုတ်ပြန်ကြေညာကြတာမနေ့ကလည်းကျွန်တော်ကသတိထားမိဒါပေမဲ့ဒီအခြေအနေဟာဘလို့ပုံစံမျိုးရှိလဲဆိုတာကိုကျွန်တော်ပြောတွေကိုတင်ပြဖို့အတွက်မနေ့ကကျွန်တော်နှုတ်ဆက်ခဲ့တာဒီကနေ့မှာတော့သတင်းလက်ရှိသတင်းတွေတက်နေတဲ့ဒါမီဒီယာအကြီးကြီးတွေကတက်နေတဲ့သတင်းတွေနဲ့နောက်ွယ်ကသတင်းတွေကိုကျွန်တော်ကတင်ပြပေးမှာဖြစ်ပါတယ်ဟုတ်ပြီပထမဦးဆုံးကျွန်တော်တို့မီဒီယာတွေမှာဒါဖော်ပြနေတဲ့သတင်းလေးကိုကျွန်တော်ပြပြပေးပါမယ်ဧပြီလ15ရက်နေ့မှာခရက်ချောင်းစားတောက်ဆိုင်တစ်ခုမှာညောင်လေးပင်မြို့နယ်ကစစ်ခွေးအုပ်လိုက်ကြီးပေါ့ဗျာအကြံဖတ်စစ်ခွေးတက်ရဲ့လက်ကင်ဒုတ်ဗျူစောတီခေါင်းဆောင်ဒါလှိုင်မင်းဦးနဲ့ဒုဗျူစောတီခေါင်းဆောင်မဲကြီးအပါဝင်မိသားစုဝင်48ဦးကကျွန်တော်တို့ကြိုက်ချိုကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဖမ်းဆီးထိန်းသိမ်းခြင်းခံလိုက်ရပါတယ်ဟုတ်ပြီဒါတွေကိုတစ်ဖက်ကနေပြီးတော့ဒါရသပြည်သူတွေဖျားဘူးလာတဲ့တိုက်တီယိုဖျားဘူးလာတဲ့အချိန်မှာကျွန်တော် PDF တွေကဖမ်းလိုက်တယ်ပေါ့ဗျာဒီသတင်းတွေလည်းကျွန်တော်မိဘတွေအချို့တွေ့မှာပါဟုတ်ပြီယူတော်ဒီခေါင်းဆောင်ဖြစ်တဲ့လှိုင်မင်းမဲကြီးကြော်ဦးသူ့ရဲ့သားမင်းမော်ဦးနဲ့ပြီးတော့အကျန်းဖတ်နေနေရေးအဖွဲ့ဒါကျွန်တော်တို့သူတို့အကျန်းဖတ်လို့ခေါင်းစဉ်တားထားတာအဲ့ဒီအကျန်းဖတ်နေနေရေးအဖွဲ့ထဲမှာလက်ရှိတာဝန်ထမ်းဆောင်နေစေသိန်းထင်းနဲ့လှိုင်မင်းဗျူစောတီခေါင်းဆောင်ရဲ့မိမကိုလက်ရှိအချိန်မှာဒါဖန်စီထိတ်သိမ်းထားပြီးတော့ကျန်တဲ့သူတွေကိုကျွန်တော်တို့ပြန်လွှတ်လိုက်ပါတယ်ဆိုတော့ဒီအခြေအနေကကျွန်တော်တို့လက်ရှိဒါသတင်းမီဒီယာထက်မှာတွေ့မြင်ရမယ့်အခြေအနေတွေဖြစ်တယ်ပြီးတော့လက်ရှိအခြေအနေမှာအဲ့ဒီအကြမ်းဖက်နှိမ်နှင်းရေးအဖွဲ့ကကောင်ဆိုတဲ့တိတ်သေးနဲ့ဆိုတော့အဲ့ဒါလေးကျွန်တော်မိဘနည်းနည်းလေးရှင်းပြခြင်းတယ်သူတို့ကဖွဲ့စည်းထားတယ်အကြမ်းဖက်နှိမ်နှင်းရေးအဖွဲ့သူတို့ကကျွန်တော်တို့ကိုအမိတက်တာကကျွန်တော်တို့ကအကျန်းဖတ်ပေါ့ဗျာအရင်ကတော့ကျွန်တော်တို့ကသဘုံပေါ့အခုတော့ကျွန်တော်တို့အကျန်းဖတ်လို့ခေါင်းစဉ်တက်တယ်အကျန်းဖတ်ကောင်တွေကကျွန်တော်တို့ခေါင်းစဉ်ပြန်တက်တာလားဆိုတော့ပြီးတော့အကျန်းဖတ်နှိမ်နှင်းရေးအဖွဲ့ဆိုပြီးတော့သူတို့ကဖွဲ့စည်းထားတာတွေနေရာဒေသအသီးသီးမှာအများကြီးရှိတယ်အဲ့ဒီမှာလည်းပဲယူစောတီပြီးတော့အကျန်းဖတ်ဖတ်စစ်ခွေးတက်နဲ့ပတ်သက်တဲ့သူတွေကိုအသုံးချတယ်ဆိုတော့အခု
အကြမ်းဖက်နေနေအဖွဲမှာတာဝန်ယူထားတဲ့သိန်းသေးဆိုတဲ့ကောင်ဘလို့အခြေအနေရောက်ပြီလေကျွန်တော်မိပါနည်းနည်းလေးစဉ်းစားကြည့်အောင်ပြီးတော့ကျွန်တော်တို့ညောင်လေးပင်မှာကျွန်တော်ပြည်သူတွေကိုရဲဆက်ဆက်ညှိမနှိပ်ဆက်အိမ်ထဲမှာပဲကျိုးတုတ်တပ်ဖြတ်မီးရှို့ခဲ့ပါတယ်ဆိုတဲ့ထွက်ဆိုချက်တွေအကြောင်းကိုလည်းကျွန်တော်ထည့်သွင်းပြီးတော့တင်ပြပေးမှာဖြစ်တယ်ဖြစ်ရအမှန်နောက်ထပ်အပိုက်ပေါ့ဗျာဆိုတော့အခုဖိုက်မှာကတော့လက်ရှိအချိန်မှာအဲ့ဒီဗျူစော်ဒီကောင်းဆောင်လှိုင်းမင်းနဲ့9ဦးပါဖွဲ့ပေါ့ဗျာသူတို့တွေကိုတော့ကျွန်တော်တို့ဖမ်းဆီးထားတယ်စစ်စေးရမယ့်ကိစ္စတွေကလည်းအများကြီးရှိနေတယ်ဘာကြောင့်ဖမ်းဆီးတာလဲဘလို့အမှုတွေကိုဒီကောင်တွေကရဲဆက်ဆက်ကျူးလွန်ခဲ့တာလဲဆိုတဲ့သတင်းအစ်စ်တွေကိုထပ်မံပြီးတော့ကျွန်တော်မိဘတွေကိုတင်ပြပေးမှာကတော့ကျွန်တော်တို့ကားနဲ့ဘက်ကအစာတိကျစွာကျွန်တော်ကာကွယ်ရေးတပ်ဖွဲ့ဝင်တွေအဲ့ဒီသတင်းကိုရရှိခဲ့တာပါဆိုတော့ဖျားဖူးလာတဲ့ကားမဟုတ်ဘူးပြောချင်တာကတော့ကြိုက်ထီရိုးဖျားဖူးလာတဲ့ကားမဟုတ်ပါဘူးဒါဆိုရင်တော့သူတို့ဟာဂရက်ချောင်းကိုလာပြီးတော့ပျော်ပါစားတော့မူးယူဖို့လာတဲ့အဖွဲပါဂရက်ချောင်းမှာလာပြီးတော့ကျွန်တော်ရဲ့မိဘတွေကျွန်တော်တို့အချို့လူမှုကွန်ရက်ဆိုရှယ်စာမျက်နှာမှာဓာတ်ပုံလေးလည်းတွေ့မှာပါကျွန်တော်တို့ချောင်းရဲ့ဒါဟိုဘက်ဆက်လေးတွေပေါ့နော်ဆက်လေးတွေမှာကျွန်တော်တို့ဒါရက် PR တွေကျွန်တော်တို့ဒါရောင်းချတဲ့တဲလေးတွေစောက်ပြီးတော့အဲ့ဒီချောင်းသားမှာလာပြီးရက် PR တော့ YouTube ပေါ်ပျော်ပါတဲ့နေရာလေးတစ်ခုပါအဲ့ဒီချောင်းမှာရှိတဲ့စားသောက်ဆိုင်လေးတွေကဒါတဲလေးတွေပေါ့ဗျာတန်းစီပြီးစောက်ထားတဲ့ပုံစံလေးပါအဲ့ဒီနေရာကိုမူယူပျော်ပါဖို့လာတဲ့ကောင်တွေကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလူဦးရေအတိအကျကအစကားနံပါတ်ပါအစုံတင်းတိကျကျရပြီးတော့မှဖမ်းလိုက်တာဖြစ်တယ်ဒါကြောင့်ဟိုဘက်ကကောင်တွေကကျွန်တော်တို့ကိုကြိုက်ကြိုးလာတဲ့ပြည်သူတွေကိုဖမ်းပါတယ်ဆိုပြီးတော့ဒီကောင်တွေသတင်းတူတွေလိန်ညာတွေကိုဖော်ထုတ်ခဲ့တာဖြစ်တယ်ဒါပေမဲ့လည်းပဲကျွန်တော်ရဲ့ Telegram မှာအဲ့ဒီဖြစ်စဉ်မှာကျွန်တော်တို့တာဝန်ခံတဦးဖြစ်တဲ့ကျွန်တော်တို့အမှတ်20ကွန်ပျူတာမူတမ1တာဝန်ခံကျွန်တော်တို့ကိုအေးမင်းထွန်းကရုပ်သံဗီဒီယိုနဲ့တကွာရှင်းပြထားတာကိုကျွန်တော် Telegram မှာတင်ပြပေးထားပါတယ်ဟုတ်ပြီလက်ရှိအချိန်မှာကျမဖတ်စစ်ခွေးတဲ့လက်ကင်တုပ်ပြီးတော့သူတို့ရဲ့တပည့်သားသမီးသူတို့ရဲ့အကျန်းဖတ်နေနေရေးပါဆိုတဲ့ကောင်းတွေကိုကျွန်တော်တို့စကြောရေးထည့်ထားပါတယ်စကြောရေးအတွင်းထဲမှာသူတို့ဟာကျွန်တော်ပြည်သူကိုအိမ်ထဲမှာပဲကြိုးတုပ်မီးရှို့တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်တွေကျူးလွန်ထားကြောင်းကနဦးထုတ်ဖော်ဝန်ခံထားပါတယ်အခြားသောပြစ်မှုတွေနောက်များစွာရှိပါတယ်ဒီပြစ်မှုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေသက်ဆိုင်ရာတာဝန်ခံတွေကကျွန်တော်တို့မိဘပြည်သူတွေမျက်စိရှေ့အရောက်အချက်လက်ထောက်ထားတွေနဲ့ရုပ်သံဗီဒီယိုဖိုင်တွေပါထပ်မံပြီးတော့ဝေမျှပေးတော့မှာဖြစ်တယ်ကျွန်တော်တို့ကတော့ပုံပွင့်လင်းလင်းပါပဲကျွန်တော်တို့ဖမ်းရင်ဖမ်းတယ်ကျွန်တော်တို့စစ်ရင်စစ်တယ်စစ်ရင်လည်းပေါ်တယ်ဆိုတော့ဒါဟာလက်ရှိအချိန်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ရည်တည်မှုတွေနဲ့လှုပ်ဆောင်ချက်တွေပြီးတော့တစ်ဖက်ကအကြမ်းဖက်စစ်ခွေးတက်ရဲ့ဒါရည်တည်မှုတွေနဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်ဒီနေ့နှိုင်းယှဉ်ပြီးတော့ဖော်ပြမှာဖြစ်တယ်အခုဖြူစောထီးနဲ့ခေါင်းဆောင်ကျွန်တော်ပြည်သူတွေကိုရဲဆက်တပ်ဖြတ်ပါတယ်မီးရှို့ခဲ့ပါတယ်လို့အခုလက်ရှိဝန်ခံထားတဲ့ကောင်တွေနဲ့ပါလာတဲ့ကြံတော်ပြည်သူတွေကိုကျွန်တော်တို့ပြန်လှုပ်ပေးလိုက်တယ်ကောင်းကောင်းမွန်မွန်ထမင်းကျွေးပြီးတော့မနော်ကျွန်တော်မိဘကောင်းကောင်းမွန်မွန်ပြန်ပြီးတော့လှုပ်ပေးလိုက်တာကားပေါ်ကားနဲ့ပါလိုက်ပို့ပေးလိုက်တာကျွန်တော်မိဘအခါကြရင်ကျွန်တော်တို့အရန်ကိုဘောကောင်းလုံးဒါကကျွန်တော်တို့ပြည်သူအတွက်ကိုကျွန်တော်တို့ကဒါလှုပ်ဆောင်နေတဲ့တော်လှန်ရေးလည်းဖြစ်တယ်ပြည်သူမျက်နှာကိုမူပြီးတော့ကျွန်တော်တို့ဒါပြစ်ဆက်ခဲ့တဲ့အရာတွေဟာလက်ရှိဖြစ်စဉ်မှာဆိုရင်လည်းပဲဒါအပြစ်မဲ့ပြည်သူပေါ့ဗျာလို့ယူဆရတဲ့သူတွေကိုကျွန်တော်တို့သူတို့ကိုပြန်ပြီးတော့လှုပ်ပေးလိုက်ခြင်းဖြစ်ပါတယ်ဟုတ်ပြီဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီတစ်ချိန်ထဲမှာပဲအကြမ်းဖက်စစ်ခွေးတက်ဟာဒါမန်လေးတပိတ်ချင်းမျိုးနဲ့ရေထွက်ရွာမှာကျောင်းပြည်သူနေထိုင်နေတဲ့ရက်ကွက်ဈေးတွင်းကိုပဲပေါင်900ဘုံနှလုံးနဲ့2ကြိမ်လာရောက်ပြီးတော့ကျဲချမှုဖြစ်စဉ်ဒီနေ့တရက်တည်းဖြစ်ပေါ်လာပါဆိုတော့အဲ့ဒီပြခတ်မှုမှာကလင်းငယ်တွေပါဝင်ရတာပြည်သူတိတတ်28ဦးထပ်မံနေပြီးဆုံးခဲ့တယ်ထိကဒဏ်ရာရရှိမှုတွေ10နဲ့ချီပြီးတော့ရှိတယ်
ထပ်မံပြီးတော့တည်ဆုံးနိုင်ခြေတွေလည်းအများပြားရှိပါတယ်ဆိုတော့သူတို့ဘာကြောင့်ဒီလုပ်လက်တွေလုပ်နေတာလဲကျွန်တော်မိဘတွေကိုကျွန်တော်အချိန်ချင်းသတိပေးပါတယ်သူတို့စစ်ရှုံးနေပြီသူတို့စစ်မနိုင်တော့တဲ့အခြေအနေဆိုရင်သူတို့ကကျွန်တော်တို့ပြည်သူကိုဘုံကျဲပြီးတော့ကျွန်တော်တို့တော်လှန်ရေးအရှိန်နှောင့်နှေးဖို့ပြီးတော့ကျွန်တော်တို့ပြည်သူကိုတပ်ဖြတ်ပြီးတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုဒါကူညီတဲ့ဝင်းရံနဲ့ရက်တီတဲ့ထောက်ခံတဲ့ဆိုရင်ဒီလိုမျိုးအဖြစ်ဆိုးမျိုးတွေနဲ့ကြုံရမှာပဲဆိုတာမျိုးကိုသူတို့ကဘုံကျဲတပ်ဖြတ်ပြီးတော့ချင်းချောက်နေတာဖြစ်တယ်ဒါကိုကျွန်တော်မိဘတွေကျွန်တော်ရဲ့ပြည်သူတွေကျွန်တော်မိသားစုဝင်တွေတတိလုံးဝမပြတ်ပါနဲ့ဆိုတော့ပြီးခဲ့တဲ့ကျွန်တော်တို့ဒါဇော်မဲလိန်ပေါ့ဗျာဒီကောင်လေးနမဲတွေကိုကျွန်တော်ပါဇက်ကတကယ်ကိုမပြောချင်တော့တာပါတော်တော်ကိုရှုံနေပြီဒီကောင်လေးကိုဆိုတော့အဲ့ဒီဇော်မဲလုံးရဲ့အင်တာဗျူးတစ်ခုမှလည်းတွေ့ရမှာဖြစ်တယ်အစဉ်ကြီးလိုမျိုးဖြစ်ရမျိုးပြည့်မဲ့ပြည်သူတွေတေခဲ့တဲ့ကိစ္စမျိုးကိုဒီကောင်ကိုယ်တိုင်ဝန်ခံခဲ့တာတောင်းကျမ်းသူနဲ့ဆက်ဆက်နေလို့ကျွန်တော်ပြောချင်တာကတောင်းကျမ်းသူနဲ့ဆက်ဆက်နေရဲဆိုတဲ့ဆွဆွဲချက်နဲ့ကျွန်တော်တို့ပြည်သူကိုတတ်ခဲ့တယ်သူကိုယ်တိုင်ဝန်ခံခဲ့တာလို့ကျွန်တော်မြင်ပါဒီကနေ့ကျွန်တော်တို့ဒါပြူစော်တီခေါင်းဆောင်လှိုင်မင်းမဲကြီးစတဲ့ကောင်တွေနဲ့ဆက်ဆက်နေတဲ့ပြည်သူ48ယောက်ကိုကျွန်တော်တို့ပြန်လွတ်ပေးလိုက်တဲ့ဖြစ်စဉ်ကျွန်တော်မြင်ပါပြီစဉ်းစားကြည့်ပါကျွန်တော်တို့မှာဒါမရှင်တစ်ခုလှုပ်ဆောင်တာပဲဖြစ်ဖြစ်အများကြီးစဉ်းစားရပြည်သူရဲ့အတန်တွေတစ်ခါတကယ်ကျွန်တော်တို့ဒါမဖြစ်မနေမြို့ထဲမှာတက်ဆွဲနေတဲ့အကြမ်းဖက်စစ်ခွေးတက်ကိုဝင်ရောက်ပြက်ခတ်တိုက်ခိုက်တာတော့မှကျွန်တော်တို့ပြောခံရတာရှိကျွန်တော်အမှန်တရားကိုပြောနေတာမြို့ကျွေသွားတယ်မြို့ပြတ်သွားတယ်မြို့ကိုတိတ်လို့ဖြစ်တယ်ဆိုတဲ့အတန်တွေကျွန်တော်တို့ပြည်သူစီကပြန်ပြီးတော့ကြားရတာတွေလည်းအများကြီးရှိပါတယ်ကျွန်တော်တို့နားလည်ပါတယ်အခုလေကြောင်းကနေပြီးတော့အတက်လွတ်ကြီးဘုံကျဲပြီးတော့မြို့ရွာတွေကိုမီးရှို့ဖျက်ဆီးခဲ့ကြတယ်အစတည်းပြောချင်ပါတယ်ဘုံကြီးကျောင်းမှာလည်းစစ်မရှောင်ပါနဲ့မေတီလာရှင်ကျောင်းမှာလည်းစုပြီးတော့စစ်မရှောင်ပါနဲ့ခရစ်ယာန်ဘုရားကျောင်းမှာလည်းစစ်မရှောင်ပါနဲ့ဒီကောင်ဒီအကုန်လုံးကိုဘုတ်ပတ်ကျဲနေပါတယ်ဆိုတော့ကျွန်တော်တို့လူငယ်တွေနဲ့ကျွန်တော်တို့တော်လိုင်းသောတပ်ဖွဲ့ဝင်တွေကစစ်စင်ရေးတွေမှာတော်တော်လေးကိုချင့်ချိန်ပြီးတော့လှုပ်ဆောင်နေရတာရှိခဲ့တယ်ပြီးတော့ရှိခဲ့ဘူးတယ်ဆိုတာကိုကျွန်တော်မိဘတွေကိုစက်တင်တာနေခြင်းဖြစ်ပါတယ်ဟုတ်ပြီနောက်ရက်တွေမှာလည်းကျွန်တော်ဖက်စစ်ခွေးတက်ကဘုံကျဲဖို့ဆက်လက်ပြီးတော့လှုပ်ဆောင်နေအောင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒါဒေသခံပြည်သူတွေနဲ့ကျွန်တော်တော်လန်သောတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့ဒီကြောင်းရန်ကိစ္စတွေကိုအဆက်မပြတ်ဒါစုံစမ်းသိရှိနိုင်ဖို့ကြိုးစားရမှာဖြစ်ပြီးတော့အရေးပေါ်လင်းမြန်ဆုံးရှောင်ထွက်နိုင်မဲ့နေရာတွေနဲ့ group ချင်းတွေတူထားဖို့ကျွန်တော်ဒီကနေပြီးတော့အတိပေးလို့တယ်လက်ရှိကရင်ပြည်နယ်မှာလည်းကျွန်မဖက်စစ်ခွေးတက်ဟာစစ်ရှုံးနေပါပြီဟာခါကျန်ကိုရှမ်းလေးသတင်းရတယ်ဟိုနည်းနည်းရှိတယ်တူတူလေးပြောပြပါလားတဲ့အဲ့လိုမျိုးတွေရှိပါတယ်အချို့ဒါအင်တာနက်မကောင်းတာတွေပြီးတော့ဖုန်းပေခက်ခဲရှိတယ်ကျွန်တော်မိသားစုတွေကျွန်တော်နားလဲပါတယ်ဆိုတော့ကျွန်တော်တူတူလေးပြောမယ်ဆိုရင်ကရင်ပြည်နယ်မှာကျွန်မဖက်စစ်ခွေးတက်စစ်ရှုံးနေမှာဆိုတော့ဒါကြောင့်လဲပဲသူတို့ဟာလင်း2စင်း3စင်း4စင်း5စင်း6စင်းပေါင်900ဘုံအလုံးရည်တွက်လို့မရအောင်ဝုံတိုင်းကျဲဆိုတော့အဲ့လိုဝုံတိုင်းကျဲနေတဲ့အခြေအနေဘာကြောင့်လဲကျွန်တော်တက်မှာခွန်ကလည်းပဲတိုက်ပွဲထဲမှာပါဝင်နေပြီးတက်မှာ6တက်မှာ4တက်မှာ5စသည်အားဖြစ်တက်မှာအသီးသီးဟာပူပေါင်းပြီးတော့လှုပ်ဆောင်နေကြပါပြီဒီနေ့မှာဒါတက်မှာခွန်နေမြေထဲမှာရှိတဲ့မော်ဖာသူချမ်းဖတ်စစ်ခွေးတက်စကန်ကိုကျွန်တော်တို့ KNDO နဲ့ KNU တပ်ဖွဲ့ဝင်တွေကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်ခိုက်သိမ်းပိုက်နေကြပါပြီအဲ့ဒီမဖာသူအကြမ်းဖက်စစ်ခွေးတက်စကန်ကျွန်တော်အခုချိန်ဒီမျိုးလုံးထဲကမထွက်ဘူးတောင်းပေါ်မှာနေရာယူထားတာဆိုတော့အဲ့စကန်ကတကယ်တော့ဒီကောင်တွေအခုလိုမျိုးဖြစ်เสียအကြောင်းမရှိဘူးဒါဆို၄နှစ်ကျော်ပြီကျွန်တော်တို့ပြီးခဲ့တဲ့2နှစ်ကျော်လောက်အတွင်းထဲမှာတည်းကအဲ့ဒီစကန်ကိုလက်နဲ့ချအညံ့ခံဖို့ကျွန်တော်တို့ကိုကမ်းလှမ်းခဲ့ပူတယ်ဆိုတော့အဲ့ဒီအချိန်မှာအဲ့ဒီစကန်ကိုတာဝန်ယူရတဲ့အကြမ်းဖက်စစ်ခွေးတက်ကယာရှိကောင်ကဒါကိုသဘောတူမဲ့အခြေအနေတစ်ခုထိကျွန်တော်တို့ဆွေးနွေးနိုင်ခဲ့တယ်ဒါပေမဲ့အဲ့ဒီသတင်းကိုသူတို့ရဲ့အထက်ကအရာရှိတွေစီပေါက်သွားတယ်ဆိုတော့ဒါသတင်းကျွန်တော်တို့ပြန်ကြားလာတယ်ပြီးတော့အဲ့ဒီတစ်ဖွဲ့လုံးကိုသူတို့တွေအားချင်းဒါပြောင်းရွှေ့သွားပြီးတော့နောက်တစ်ဖွဲ့ဝင်ရောက်လာတဲ့ပုံစံမျိုးကျွန်တော်တို့ကိုယ်၌ကြုံတွေ့ခဲ့ရတယ်ဆိုတော့ကျွန်တော်တို့ပြောနေတဲ့အချိန်မှာကျွန်တော်တို့နဲ့မပူးပေါင်းတဲ့
ကိစ္စရဲ့စိုးချိုးအနေနဲ့အဲ့ဒီကောင်တွေအကုန်လုံးကရင်တာလဘောတောက်ကမှာဖြစ်တယ်ကရင်ဝကြောကလည်းပဲတော်တော်လေးကိုရှာပါတယ်ဆိုတော့ကိုယ့်အချိန်နေမှကိုမသိပြောတဲ့အချိန်မှာပြောတဲ့စကားကိုနားမထောင်ဘူးဆိုရင်တော့ကဲသူမဲ့အခြေအနေအဖြစ်ဆိုးတွေနဲ့လက်ရှိကြုံတွေ့နေရပြီဒါကြောင့်ကော့ဂရိတ်မှာရှိတဲ့ကျွန်တော်ရသပြည်သူတွေဖြစ်တဲ့နီးနဲ့စစ်ပေးရှောင်မှာပြီးတော့ရင်ဖအံမှာရှိတဲ့အုတ်ချုပ်ရေးမှုဆိုတဲ့ကောင်တွေရှင်းမြောက်နောက်မြောက်ကောင်တွေလည်းသမင်းဝအောင်စားထားကိုမျက်နှာကိုမှန်ထဲမှာသေချာချာကြည့်ထားဆိုတာကိုကျွန်တော်ပြောကြားခြင်းနဲ့ဒီနေ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ် သတင်းထူရီကြားရတယ်ဆိုတော့ကျွန်တော်မိဘတွေလည်းခြေနဲ့ပီတိဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ကျွန်တော်အခုတခါမှာတော့ Okay ကျွန်တော်အခုတခါမှာတော့ကိုလိုမြင့်ကျော်ရဲ့သတင်းကျွန်တော်ကြည့်အောင်နော်ဆိုတော့ Okay let's start it ပြီးတော့အေလာလေးစိတ်ရှော့ရတော့တုံတော့ရန်ကုန်ကမာယုရဲစကန်နှစ်သီးနှလုံးမတာစင်မတိအေဘီလာ19ရက်နေ့2025ခုနှစ်လူမြတ်ကျော်ရဲ့ညာခင်းမတင်ဆက်မှုများမှကျူးဆိုပါရဗျဒီနေ့ညသတင်းကောင်းကောသတင်းဆိုးကောနှစ်ခုရှိပါတယ်သတင်းကောင်းတွေအများပြားနဲ့ဖက်စစ်တပ်ကိုတိုက်ခိုက်သိမ်းပိုက်အောင်မြင်ထိုးနှက်နိုင်တဲ့သတင်းတွေရှိတယ်ဖက်စစ်တပ်ရဲ့ရုပ်မာမှုကြောင့်အပြစ်မဲ့ပြည်သူတွေတည်ဆုံးမှုတဲ့သတင်းတွေရှိပါတယ်ဒါရီမပြောခင်မှာကင်းပြည်နယ်အခြေအနေကိုစပြောရအောင်ကင်းပြည်နယ်ကော့ဂရိတ်ကျုံတို့တခွင်ဖက်စစ်တပ်ဟာလေးနဲ့ဘုံကျဲတိုက်ခိုက်မှုတွေမပြတ်လုပ်နေပါတယ်ကျုံတို့မျိုးကိုသိမ်းပိုက်တော့မယ်ဆိုတဲ့သတင်းတွေကြောင့်ဖက်စစ်တပ်ဟာကျုံတို့မျိုးကိုဖျက်ဆီးဖို့လေးနဲ့တောက်လျှောက်ဘုံကျဲနေတယ်လို့ကျုံတို့ကော့ဂရိတ်တကြောကပြည်သူလူထုများဘေးလူရန်ကိုအမြန်ရှောင်တိန်ထားကြဖို့ဒီနေရာကနေကျွန်တော်လေးလေးစားစားမြစ်တာရက်ခံလိုပါတယ်လေးတဲ့ဘုံကျဲမှုဟာကရင်တွေကိုစိတ်ခေါ်နေပြီလားဆိုတာအလုံးစိတ်ဝင်စားစရာကောင်းလာပါတယ်လူဦးတော်လိုင်းကာလာအတွင်းမှာ KNU KNL KMD ကိုအစရှိတဲ့ကရင်တပ်တော်တွေဟာမြို့ပြကလာရောက်တဲ့ကျွန်တော်မြို့ပြ PDF တွေကိုညီငယ်တွေကိုစစ်ပညာသင်ပေးရင်ဝင်တဲ့ရင်ဝင်တွေကိုထက်ညွေထွေးစွာစောင့်ရှောက်ပေးထားခဲ့ပါတယ်ကဲလူစီကစစ်ပညာသင်ကြားပြီးတော့မြန်မာပြည်တဝမ်းလုံးမှာတိုက်ပွဲဝင်နေတဲ့ကျွန်တော် PDF တော်လိုင်းရဲဘော်တွေလည်းအများအပြားရှိပါတယ်ဒါပေမဲ့ဖက်စစ်တပ်ကိုတိုက်ပွဲဝင်မှုထိုးစစ်ဆင်မှုကတော့အခြားနေရာတွေနဲ့မတူပဲကရင်ပြည်နယ်တခွင်ကတအီအီနဲ့ခြွေစစ်တဘောမျိုးတွားတာကိုတွေ့ရတယ်အချို့တိုက်ပွဲတွေမြောက်ဒီဆိုတဲ့တိုက်ပွဲအခြေအနေတွေကြောင့်ပြည်သူလူကြားထဲမှာတောင်ပိုင်းတိုင်းစစ်ဒေသကိုဝေဖန်တာများလည်းရှိပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်မှာတော့ကင်းပြည်နယ်ကို KNU တွေကိုကရင်တွေကိုကျွန်တော်တို့ညီကိုမောင်နှမတွေကိုဖက်စစ်တပ်ဟာဘုံချဲပြီးတွေးတိုးစမ်းနေရရှိပါတယ်တွေးတိုးစမ်းတယ်လို့တွေးပေါင်ချင်းတယ်လို့လောက်လာတဲ့ဖက်စစ်တပ်ကိုကရင်သွေးနဲ့ကရင်တပ်တီပြခဲ့နိုင်ရှင်ကရင်ညီညွတ်စွာဒိုးစစ်ဆင်နိုင်နေပြီးတော့ကိုတလာအတွင်းရှောက်ရပါတယ်ပကိုးနဲ့လက်ကန်ကွာလीစစ်တောင်းသားကကြော်လိုက်တာနဲ့ဟိုဘက်ပကိုးတောင်ကူတကြောကိုဖျက်တက်အထွေထူးတတိစိတ်တွေကတော့မပြောနေတော့ဘူးเนาะရှည်သွားမှာဆိုလို့အဲ့တော့မာလာဖက်စစ်တပ်ဟာဖတ်တီတို့အမိုးတို့အတီးတို့အကြောတို့ဖိုးခွားတို့စိန်ခေါ်နေပြီကေတို့ရဲ့ဇာတိသွေးဇာတိမှန်ဇာတိပုံညဂုံမာနကိုပြပြီးဖက်စစ်တပ်ကိုချိန်မုံနိုင်ကြောင်းပြသရမယ့်အချိန်ဖြစ်ပါတယ်အကယ်၍မပြသနိုင်ရင်တော့ဟိုးရင်ခေတ်အဆက်ဆက်ကလိုပဲဖက်စစ်တပ်ရဲ့လေရင်ဘုံကျဲမှုအောက်မှာအပြစ်မဲ့ပြည်သူတွေအလူလူအလဲလဲနဲ့ဆက်လက်စစ်တမ်းကိုခန်းစားနေကြရမှာပဲဖြစ်ပါတယ်ဒီအခြေအနေဒါကကရင်ရဲ့ထိုးစစ်စစ်စင်နေမှုအခြေအနေတွေဖြစ်ပါတယ်ထပ်မှန်ပြီးတော့မန္တလေးတပိတ်ချင်းမှာဒီကနေ့ဖက်စစ်တပ်ဟာပြင်းထန်တဲ့လေရင်ဘုံကျဲမှုဆောင်ရွက်ခဲ့ပါတယ်အဲ့တော့လေရင်ဘုံကျဲမှုတွေဟာအများအပြားဆောင်ရွက်ခဲ့တဲ့အချိန်မှာဒီနေ့တပိတ်ချင်းလက်ကြရွာဧပြီလ18ရက်နေ့နနက်10:00 နာရီမှာဘုံကျဲခင်းမှုကြောင့်ပြည်သူ73ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူအများအပြားရှိတယ်လို့ကျွန်တော်တို့နောက်ဆုံးအခြေအနေအရသိရပါတယ်တပိတ်ချင်းရေထွက်ရကိုလည်းဒီနေ့ထပ်မံဘုံကျဲပါတယ်မန္တလေးတပိတ်ချင်းမြို့နယ်ရေထက်ကျွေးရ
ကြွာလေပိုင်းနေရဘူးဒီအေဗီလာစကွင်းနေမုံလဲတနာရီမှာစေဦးစုကတိုက်လေနေဘုံကျဲခဲ့ပါတယ်လက်တော်ဘုံကျဲမှုကြောင့်အပြစ်မဲ့ပြည်သူတွေအလောင်းတွေဖွေလာကြီးနဲ့တိုက်ယူနေရပြီးတစားစီဖြစ်လို့နေပါတယ်ညနေပိုင်းထိဒီနေ့ညနေပိုင်းထိအတုံးအပိုင်းအပြက်အစအလောင်းတွေကိုဖယ်ရှားရှင်းလို့မပြီးသေးတဲ့အချိန်မှာအဲ့ဒီနားမှာဘာ PDF မှလည်းမရှိရွာလေရေထွက်ကျေးရွာရဲ့ရွာအလဲကောင်ကိုဖက်စစ်တပ်ကကျုံမှာရက်ဆက်သွားတာဖြစ်ပါတယ်အဲ့တော့လောလောဆယ်မှာ15ယောက်အနည်းဆုံးတိတ်ဆုံးမှုရှိပြီးအနည်းရောက်တည်တယ်ဆိုတာကိုတော့ဆက်လက်တည်ပြုစူးစမ်းနေစေပါရေထွက်ကျေးရွာကိုဘုံကျဲတိုက်ခိုက်မှုရွာလေဈေးကိုအဓိကတိုက်ခိုက်မှုအပြစ်မဲ့ပြည်သူတွေကိုတိုက်ခိုက်မှုဒါစိတ်ရာဇဝတ်မှုကျူးလွန်နေတာဖြစ်ပါတယ်လူမျိုးလုံးတပ်ဖြတ်မှုကိုရိုဂျာရီမှမဟုတ်ဘူးဗမာတွေကကချင်တွေကရှင်းတွေကရှမ်းတွေကကိုတပ်ဖြတ်နေတဲ့ဖက်စစ်တပ်ကိုလက်နက်ကိုင်တိုက်ပွဲနဲ့တော်လန်ချင်းနီးနာတစ်မျိုးနဲ့ကမ္ဘာမြတ်တမှုဆိုင်ရာခုံရုံးတွေကိုလည်းကျွန်တော်တို့မှတ်တမ်းတင်တိုင်ကြားထားမယ့်အခြေအနေမျိုးရှိပါတယ်မနေ့ကလည်းရေထွက်ကြေးရောက်ဒီကနေ့တိုက်တယ်ပေါ့ဗျာမနေ့ကဆိုခုနကျွန်တော်ပြောလက်ကျကြေးရွာကိုတိုက်ခတ်ခဲ့တယ်လို့73ဦးသေတယ်လို့ကျွန်တော်ခုနပြောပါတယ်အဲ့တော့ဒီတိုက်ခိုက်တာနေပတ်သက်ပြီးတော့လက်ကျနဲ့ရေထွက်ရွာဟာမန္တလေးမိုးကုတ်ကားလမ်းဘေးမှာတည်ရှိပြီးရွှေထွက်တဲ့ဒေသတွေဖြစ်ပါတယ်စိတ်ဝင်စားစရာတော့ကောင်းလာတဲ့အချိန်ဒီလိုပြည့်မဲ့ပြည်သူတွေသိဆုံးမှုတွေနဲ့ပတ်သက်ပြီးတော့မန္တလေးနန်းတွင်အလဲပိုင်းတိုင်းစစ်ဌာနချုပ်လာပခရဲမှာအောင်ဝဲခံနေတာကိုကျွန်တော်တို့တွေ့ကြရပါတယ်တွေ့လိုက်ရပါတယ်တွေ့မြင်နေရပါတယ်ဗစစ်တပ်ရဲ့ Telegram Channel တွေမှာရေထွက်နေလက်ချကိုတိုက်ခိုက်နေမှုပါ PDF ရဲ့စီးပွားရေးအရှိုက်ကိုထိုးနိုင်တယ်လို့ပြောဆိုပြီးအောင်ဝဲခံရပါတယ်အဲ့တော့တပိတ်ချင်းရဲ့ရွှေထွက်တဲ့ဒေတာတွေနဲ့ပတ်သက်ပြီးဗန်နာကြီးဆိုင်ရာအငင်းပွားမှုတွေကိုလည်းအမျိုးသားညီညွတ်ရေးအစိုးရထဲမှာအများပြားရှိပါတယ်ဒါတွေကိုတော့ကျွန်တော်သိတဲ့ NUG ထံNUG review ဆိုတာမျိုးကျွန်တော်ပြောပါဦးမယ်ပေါ့နော်ဒီနေ့တော့မပြောတော့ပါအဲ့တော့ဖတ်စစ်တာဟာတပိတ်ချင်းစင်ကူမရယာမိုးကုတ်ဒီနေရာတွေကိုမပြတ်ဘုံကျဲတိုက်ခိုက်နေပါတယ်ဧပြီလ1လထဲမှာ14ချိန်ဘုံကျဲတိုက်ခိုက်မှုလုပ်ခဲ့ပါတယ်ဒီဘုံကျဲတိုက်ခိုက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့ဟာပြင်းထန်စွာပြန်လည်ခုခံနိုင်ဖို့ငှက်ကင်းဆိုတဲ့လင်းပစ်ပစ္စည်းတွေလိုအပ်တယ်လို့လင်းကိုတံပြန်တုံ့ပြန်နေတဲ့နီးနာမိတ်သိရတွေကိုလည်းအနေနဲ့အရက်ကတော်လန်ကြီးတွေကနေသင်ခန်းစာယူသင်ကြားပို့ချကြဖို့ကျွန်တော်ထက်ခါပြောနေပါတယ်စစ်တပ်ဟာသူ့လုပ်ကိုသူလုပ်တယ်စစ်တပ်ဟာရန်သူပြီးသားတယ်ကျွန်တော်တို့တော်လိုင်းကြီးတွေကတော်လိုင်းကြီးသမားတချို့ကတော့တော်လိုင်းလုပ်ချင်အောင်စောင့်မနိုင်ချင်လို့လားတော်လိုင်းတို့ရှေ့ပါစီဆိုပြီးတော်လိုင်းရေးနဲ့ဈေးကွက်စီးပွားရေးကြီးဖြစ်နေတာလားဒါတွေတော့မပြောတော့ဘူးနော်အဲ့တော့ဒီဘုံကျဲတိုက်ခိုက်မှုတွေအများအပြားရှိတဲ့အပြင်မှာမလေးရှားဝန်ကြီးချုပ်နဲ့တွေ့ခဲ့တဲ့မင်းအောင်လှိုင်နှစ်စန်းတရက်နဲ့ဧပြီလ19ရက်နေ့မမရကျွန်တော်မွေးနေ့မှာငင်းငင်းရေးအတွက်တွန်းအားပေးခဲ့တယ်ဆိုတဲ့မလေးရှားဝန်ကြီးချုပ်သိစေရန်ကျွန်တော်ဒီညကနေပြောပြလိုပါတယ်မလေးရှားဝန်ကြီးချုပ်နဲ့မင်းအောင်လှိုင်နဲ့တွေ့တဲ့အချိန်ကစပြီး48နာရီအတွင်းဒေတာအနှံ့အပြားမှာဘုံကျဲလို့ဒီလို19ဦးတေဆုံးပြီး12ဦးတက်တန်ရာရရှိခဲ့တယ်ဖုံးကြောင်းတွေပြည်သူတွေပျက်စီးမီးရှို့မီးလောင်ခံခဲ့ရတယ်အဲ့တော့မလေးရှားဝန်ကြီးချုပ်နဲ့မင်းအောင်လှိုင်တွေ့ဆုံတဲ့48နာရီတွေ့ဆုံပြီးနောက်48နာရီအတွင်းတွေ့ဆုံခြင်းကစလို့48နာရီရည်တွက်လိုက်ရေဒီယိုမျိုးနဲ့ဘလာပါချေးရွာဧပြီလ19ရက်နေ့ညနေ4:20မှာလေနဲ့3ချိန်ပုံကျဲတိုက်ခိုက်တယ်အသက်80ရွယ်ပြည်သူတို့6ပြတ်ပြီးပြင်းပြထန်ထန်တန်ရာရရှိသေးဆုံးပြည်သူတို့ထိခိုက်ဒဏ်ရာရတယ်နေအိမ်10လုံးပျက်စီးတယ်ဖုံးကြောင်းတစ်ခုပျက်စီးခဲ့မန္တလေးတိုင်းစင်ကူးမြို့နယ်နတ်တောင်ရောက်ကိုဧပြီလ19ရက်နေ့ည8:15မှာပုံကျဲတယ်အသက်50ရွယ်တော်မွန်
ပွဲချင်းပြီးတိတ်ဆုံးပြည်သူလူ၄ဦးထိခိုက်ဒဏ်ရာရရှိချင်းပြည်နယ်ကံပတ်လက်မြို့ကိုဧပြီလ18ရက်နေ့ည10:00နာရီမှာလေနဲ့ပုံကျဲတယ်အဆောက်အဦနေအများပြားပျက်စီးတယ်ပြည်ပြည်နယ်ကော့ရိတ်ကျုံတို့ဧပြီလ18ရက်နေ့နံနက်ပိုင်းမှာစတင်ပြီးညနေပိုင်းထိတောင်ကြရင်ဒေတာအတွင်းကြီးကျေးရွာများကိုဝိုင်တွဲချက်လေရင်တွေနဲ့စက်တိုင်ပုံကျဲတယ်စာတင်ကျောင်းတွေဖုန်ကြီးကျောင်းတွေနေအိမ်တွေပျက်စီးခဲ့ရတယ်ဧပြီလ18ရက်နေ့နနက်8:48မိနစ်မှာကျုံတို့တလွဲထောင်ကျေးရွာလေးနဲ့ပုံကျဲပြည်သူလူတွေဆုံးတဲ့အခြားပြည်သူအများပြားထိခိုက်ဒဏ်ရာရရှိပဲခူးတိုင်းညောင်လေးပင်ပိန်းစလုတ်ရေရင်းကုန်းကျေးရွာရက်ကုန်းအဝိုင်းကိုဧပြီလ18ရက်နေ့နနက်4:00နာရီမှာနနက်9:00နာရီမှာလေးနဲ့ပုံကျဲတယ်ခလာရ264ကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်တယ်အသက်42နှစ်ရွယ်ကိုမျိုးတန်သိဆုံးတယ်မန္တလေးတိုင်းစစ်ကူးမြို့နယ်ကြည်ပေါက်ကျေးရွာကိုဧပြီလ18ရက်နေ့မွန်းလွဲ2:40မိနစ်မှာတိုက်လေနဲ့ပုံကျဲနှလုံးပြည်သူ6ဦးသေဆုံးပြီးစာတင်ကျောင်းတွေပျက်စီးခဲ့ရတယ်တပိတ်ချင်းလက်ကြရွာကိုဧပြီလ18ရက်နေ့နနက်10:00နာရီမှာပုံကျဲတယ်ပြည်သူ73ကလေးငယ်တွေပေါင်းသေဆုံးတယ်အဲ့တော့ဒါတွေပြင်ပြီးသလားဆိုတော့မင်းလာစင်တဲဝန်ကြီးရွာဧပြီလ18ရက်နေ့နံနက်ပိုင်းမှာစစ်ကြောင်းထိုးခဲ့ပါသေးတယ်ရွာသူရွာသားအများအပြားထွက်ပြေးခဲ့ရပြီးရွာသား9ဦးဖမ်းဆီးခံရပါတယ်ဗစစ်တပ်ဟာသူတို့အလုပ်ကိုသူတို့ရန်သူပီပီတတလုပ်နေတာကိုတွေ့ရတယ်ဒီစစ်တပ်နဲ့ဒီနိုင်ငံထဲမှာဒီပြည်သူဟာအတူနေလို့ဘလို့မှမဖြစ်နိုင်တော့ဘူးဆိုတာမလေးရှားဝန်ကြီးချုပ်နေတကွနိုင်ငံတကာကိုကျွန်တော်တို့လေးလေးနက်နက်သိစေချင်ပါတယ်ဗျာဒါကလက်ရှိဘုံကျဲတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးသတင်းဆိုးတွေပါဒီလိုသတင်းဆိုးတွေရှိနေတယ်လို့ကျွန်တော်တို့တော်လိုင်းရေးတက်တွေကလည်းစွန့်လွတ်သွားတဲ့ပြည်သူလူထုတော်လိုင်းရေးရဲဘော်အပြစ်မဲ့ပြည်သူတွေကိုမတရားတပ်ဖြတ်ရက်ဆက်ဒီလိုကြမ်းကြုတ်နေတဲ့ဖက်စစ်တပ်ကိုရတဲ့နည်းနဲ့တိုက်ခတ်ချီမုံဆောင်ရွက်နေရတယ်ရှိပါတယ်နေပြီးတော့အေလာလေစိတ်ကိုရှော့လိုက်တော့တုံးလုံးနဲ့တက်ခတ်တိုက်ခတ်ခဲ့ပါဧပြီလ18ရက်နေ့ည10:05မိနစ်မှာအေလာလေစိတ်ကိုတရားကိုမရှော့လိုက်တော့တုံးလုံးနဲ့ပြက်ခတ်တယ် BWN ဥဆောင်မှုနဲ့ကြက်တဲ့နဲ့အဖွဲ့ကတိုက်ခတ်ခဲ့တယ်လို့ဆိုပါတယ် BWN လေစိတ်တွေစစ်ဌာနချုပ်တွေကြီးကိုပဲတကယ်ကိုတောင်မြောက်စွာတိုက်ခိုက်နိုင်ခဲ့တဲ့ BWN ရဲ့ mission 33ခုမြောက်အေလာလေတပ်ကိုတိုက်ခိုက်ခဲ့မှုနဲ့ပတ်သက်ပြီးဘာတွေဖြစ်သွားလဲအေလာလေတပ်ထဲမှာငရဲပွက်တယ်လို့ဖြစ်သွားတဲ့အခြေအနေတွေရှိပါတယ်ဘုံတိုင်းကျဲနိုင်ကြီးကြားလိုက်ရပြီးတော့နေပြီးတော့အေလာလေတပ်ကထွက်ပေါ်လာတဲ့ short right တော့ပစ်တန်နေပြီးတော့ဒီကုလုံးထိတ်လန့်စိုးရိမ်ပြီးပြည်သူ့ကာကွယ်ရေးတပ်တွေဝင်လာပြီလားဆိုတဲ့စိုးရိမ်တဲ့နဲ့တချို့တော့တညာလုံးတော့အိတ်မပြောဘူးချားရပါတယ်အဲ့တော့ short right တော့နဲ့ပြက်ခတ်တိုက်ခိုက်ခဲ့မှုပါပင်မAM ပင်မလေတဲ့ဆက်သွယ်ရေးစခန်းမီးလောင်တယ်ရှစ်ရောက်တိတ်ဆုံးနေလို့အကြမ်းမြင်သိထားရတယ်အမိုင်ဆမ်လီထောက်ဖို့ရဟရင်ကိုတော်နဲ့ရဟရင်ပျက်စီးတယ်လို့အကြမ်းမြင်သိထားရတယ်အရာရှိရိတ်တာပောက်ကွဲပျက်စီးပြီး၄ရောက်ပြင်းပြင်းထန်ထန်ဒဏ်ရာရရှိမသိမရှင်အိုနာကြိုးကန်းဖြစ်နေတယ်လို့သိရပြီးအရာရှိတအူးစေးုံရောက်မှမတာပေါ်သွားဆိုတဲ့သတင်းလေးရှိနေပါတယ်ဒါကအေလာလီတဲ့ကိုတိုက်ခိုက်မှုတပတ်မှာကျွန်တော်အထက်ကတင်ပြခဲ့တယ်လို့အရှိကပြောခဲ့တယ်ပြည်သူလူထုကိုရဲရဲဆက်ဆက်တပ်ဖြတ်မှုတွေရှုံးမှမှုတွေလုပ်နေတဲ့ဖက်စစ်တပ်ကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေကလည်းကြားရင်ရတယ်လို့ရတဲ့နည်းနဲ့တိုက်ခိုက်ချမှုနေပါတယ်နောက်တစ်ခုကမာယုရဲစခန်းရန်ကုန်ကမာယုရဲစခန်းမှာနနဘီနှလုံးလက်ဆောင်ပေးခဲ့ပါတယ်မတော်ဘောမသိမရှင်းစင်းတွေကိုအတီးပြုတ်ဖို့ကြိုးစားနေပြီးလမ်းမတိုင်းကရဲစခန်းမှန်သမျှ
အရေးပေါ်အဆင့်တတ်မှတ်လိုက်ပြီးရန်ကုန်မှာရဲခွေးတိုက်ညဘက်တော့အိမ်မပြောတဲ့အခြေအနေမျိုးတွေကိုရောက်ရှိနေပါဧပြီလအတွင်းမှာရန်ကုန်မြို့ပြပျောက်ကြားများရဲ့စစ်တပ်ရဲ့ပြစ်မှတ်တွေကိုဆွတ်ဆွတ်တမန်တိုက်ခိုက်မှုတွေအားလုံးကိုကျွန်တော်ထပ်ပြီးတော့အကျယ်ချက်ပြီးရှင်းပြမနေတော့နော်ဟိုတလောကတာမွေမြို့မှာရဲစခန်းအရှိကပေါ့နော်အဲ့တော့မြို့ပြယူကြီးတွေဟာမင်းအောင်မိုင်ဖတ်စစ်တက်ဆိုတဲ့ရန်သူအခက်တော်လိုင်းအချက်ကတူနှိပ်ယူပြီးအချက်ကြလက်ကြတိုင်မင်ကိုက်ဟန်ချက်ညီအဝင်ခွင်ကြတိုက်ခိုက်မှုတွေကြောင့်ဒီဧပြီလအတွင်းမှာတိုက်ခိုက်မှုတွေဟာပျောင်မြောက်တဲ့တိုက်ခိုက်မှုတွေဖြစ်ခဲ့ပြီးမြို့ပြယူကြီးရဲဘော်တွေကိုဖတ်စစ်တပ်ဟာစုံကန်းထောက်လန်းရှာဖွေဖမ်းဆီးနိုင်စွမ်းမရှိတာကိုလည်းကျွန်တော်တွေ့ရပါတယ်ခါတိုင်းဆိုရင်မြို့ပြယူကြီးပျောက်ကြားတွေရဲ့တိုက်ခိုက်မှုအပြီးမှာဒရဇက်လိုက်လံဖမ်းဆီးမှုတွေလုပ်ပြီးချက်ချင်းတရင်ထုတ်ပြန်လေးရှိတဲ့ဖက်စစ်တာဒီကနေ့မှာမြို့ပြတိုက်ခိုက်မှု9ခုအထိကျွန်တော်တို့လက်ရှိမှတ်တမ်းတင်ထားတဲ့အချိန်မှာဖက်စစ်တပ်ရဲ့တရင်ကွန်ရက်တွေအခြေအနေတွေရင်းရန်ယုံနေနေပြီးမြို့ပြယူကြီးတွေစီကိုခြေအခမ်းလိုက်လံဖမ်းဆီးနိုင်ခြင်းအင်မတန်အားနည်းသွားတာကိုတော့ကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့တတိမပြတ်ကတ်ကြဖို့လိုပါတယ်အဲ့တော့တစ်ဖက်မှာပြည်ထောင်တဲ့တိုက်ခိုက်မှုတွေဆောင်ရွက်နေတဲ့ကျွန်တော်တို့မျိုးပြရဲဘော်တွေအတွက်ကွန်ပျူတာဦးညွှန်ကြောင်ပြောလို့ပြီးဂယုစိုက်ကြပါလေမှာကြားလို့ပါတယ်မိမိရဲ့ဖုန်းကတ်တွေကစသတိထားကြပါဆက်သွယ်ပြောဆိုမှုတွေကစသတိထားကြပါရန်သူဟာရန်သူပီပီတတ်လုံနေပါတယ်ကျွန်တော်တို့တော်လိုင်းရေးဘက်ကသူတွေဒါတချို့တွေဟာတော်လိုင်းရေးမှာစီမျောလိုက်ပါနေတာမျိုးကြောင့်တချို့ကိစ္စတွေမှာပုံမအောင်မြင်ရမဲ့အခြေအနေထက်အနေငယ်အောင်မြင်မှုဟာတုတ်ဆိုင်နေတာမျိုးတွေ့ရပါတယ်နောက်ထပ်ဝမ်းသာစရာသတင်းကောင်းတစ်ခုပြောပြချင်တယ်ဒီလိုနဲ့စက်ကျင်တဲ့ဘက်မှာဘယ်ကောင်းနေရဲ့ဒီလိုနဲ့စက်ကျင်တဲ့ဘက်မှာနေတဲ့ပြူစောတိဆိုတဲ့ကောင်းတွေကိုကရက်ချောင်းမှာရေးလာကစားတဲ့ပြူစောတိတွေညောင်လေးပင်မြို့နယ်ကပြူစောတိကောင်းဆောင်ပါဝင်90ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ထုံလားကြိုက်ထုံတယ်တပ်ထုံတယ်ကြောင့်လည်းတော့ဖမ်းဆီးလိုက်တယ်လို့သိရပါတယ်ဧပြီလ15ရက်နေ့မှာကရက်ချောင်းစားတောက်တဲ့တစ်ခုမှာညောင်လေးပင်မြို့နယ်ကနေလာပြီးတော့ပျော်ပါတဲ့ပြူစောတိကောင်းဆောင်လှိုင်မင်းဒုတိယပြူစောတိကောင်းဆောင်မဲကြီးအပါဝင်မိသားစု48ဦးကိုကြိုက်ထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတရင်များရတွားရောက်ဖမ်းဆီးပါတယ်ဖမ်းဆီးရတဲ့ပြူစောတိတွေကိုလက်ရှိအချိန်မှာစစ်ဆေးမေးမြန်းမှုတွေလုပ်နေပါတယ်ဒီပြူစောတိတွေဟာသေရန်ထိုက်တဲ့ပြူစောတိတွေဖြစ်ပါတယ်ဘာကြောင့်လဲဖက်စစ်တပ်ကိုတရင်ပေးပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တော်လှန်ရေးတပ်ဖွဲ့တွေကိုရဲရဲဆက်ဆက်တပ်ဖြတ်ချေမှုန်းခဲ့တဲ့ပြစ်မှုတွေကျူးလွန်ထားတယ်လို့ကျွန်တော်တို့အကြမ်းဖျင်းသိရပါတယ်သူရဲ့မိသားစုဝင်တွေကိုတော့လက်တလုံးပြန်လို့ပေးလိုက်တယ်လို့အကြမ်းဖျင်းသိထားရပါတယ်ခင်ဗျာအဲ့တော့ဝင်းကန်ကြီးရွာကင်မွန်ချောင်းစခန်းနဲ့မိုင်ဝတ်တောင်မဝေးဘူးအဲ့ဒီအထိ PDF တွေရောက်နေနောက်ပြီးတော့ဒီကနေ့ကြိုက်ဒီဥမှာထူးခြားတဲ့သတင်းတွေဖြစ်ပေါ်နေတယ်လို့ကျွန်တော်တို့ကြားတယ်ကျွန်တော်အတီးပြုတ်ကိုစ조사နေတယ်ဒီအချိန်မရတော့မှဆိုလို့ကျွန်တော်မပြောတော့ဘူးကျွန်တော်ဆက်လက်အတီးပြုတ်ပြီးနောက်ရက်မှာကျွန်တော်ပြောမယ်အဲ့တော့ပြူစောထီတွေပျော်ပါစားတောက်နေတာတိုင်းပြည်ကငလင်တန်နဲ့စစ်ပွဲတန်နဲ့ခံစားနေရတဲ့အချိန်မှာပြည်သူကိုအကြောင်းမဲ့တပ်ဖြတ်ရက်ဆက်တဲ့ဖက်စစ်တောက်တဲ့စစ်ကောင်စီကိုအားပေးအားမြောက်ပြုပြီးဒရပါဝင်တဲ့ပြူစောထီဆိုတဲ့လူတွေဟာဂျမန်ခေတ်ကလို့ပြောမယ်ဆိုရင်ဂျပန်အလိုတော်ကြီးဖက်စစ်အလိုတော်ကြီးတာဖြစ်ပါတယ်ဒါဒီအခြေအနေပါအဲ့တော့ဒါကတော့လက်ရှိတော်လှန်ရေးရဲ့ဒီကနေ့ဖြစ်ပေါ်တဲ့သတင်းတွေရဲ့ခွင့်ဆက်အခြေအနေတွေဖြစ်ပါတဆက်ဆက်တွေမှာမြို့သားညီညွတ်ရေးအစိုးရရဲ့ဒီအစီရင်ခံစာတွေရင်းနှီးပြည့်အစီရင်ခံစာတွေထွက်ပေါ်လာတာရှိတယ်လို့တပ်ဖွဲ့ဘဏ္ဍခုပိုင်းဒါတွေလည်းကျွန်တော်တေချာမဖတ်ကြသေးလို့ review မပြောတော့ဘူးနောက်ရက်မှာပြောမယ်နောက်တစ်ခုကအမေရိကန်ဝင်ရောက်လာမှုသတင်းနဲ့ပတ်သက်ပြီးလဲဂျင်းလို့ပြောကြတာမျိုးရှိတယ်ဂျင်းမဂျင်းတွေတော်လိုင်းရေးတွေအကျိုးရှိရင်ကျွန်တော်တို့သုံးတယ်ဒါပဲရှင်းပဲတော်လိုင်းရေးကိုရှေ့ရှုမျက်နှာမူပဲ
တပ်ပေါင်းစုညီညွတ်ဖို့ဆောင်ရွက်ကြရလိမ့်မယ်တပ်ပေါင်းစုဖွဲ့ဖို့ဆောင်ရွက်ကြရလိမ့်မယ်တချို့တွေတော့ဖွဲ့စည်းနေကြပါပြီတခါတလေကြရင်အနာမပေါက်ခင်ဆေးထဲလို့မရဘူးဗျအနာမပေါက်ပဲဆေးသွားထွက်ရင်ခေါင်းရိုက်ခွဲခံရတယ်ဥပမာသင်္ကန်းစာလေးတစ်ခုဘုန်းကြီးတစ်ပါးကလေစည်းကိုမြစ်ကိုဖြတ်ဖို့လေစည်းတယ်လေစည်းတော့လေသမားကလိုက်ပို့တယ်ဟိုဘက်ကန်းရောက်တော့လေက30လို့တောင်းတယ်အဲ့တော့ဒီယဟန်တော်ဟာကဲလေသမားကြီး30ထက်တန်တဲ့တန်ဖိုးရှိတဲ့ဘဝမှာနေနီးထိုင်နီးနဲ့ကျင့်ဝတ်တွေကိုဘုန်းကြီးညွှန်ကြားတတ်တာပြီမယ်30ကိုတော့မယူနဲ့တော့နော်မလို့ချင်ဘူး30ပဲပြီတကားဘုံပြောမဲ့တရားတွေဟာတကားရဲ့ဘဝနဲ့အနာဂတ်တန်တရားအထိပါကောင်းမွန်စေမဲ့ကျင့်ဝတ်ဆိုင်ရာဖြစ်တယ်မလို့ချင်ဘူး30ပဲပြီဘုန်းကြီးကလည်းပြတာရက်ခံဟိုကလည်း30တောင်းပေါ့30ကသူဓမင်းစားမယ်မိမပေးမယ်ဒါပဲကျန်တာဘာမှမသိစိတ်မဝင်ဘူးပြောချင်တာကကြာလာတော့ပြောမရတယ်ဘုန်းကြီးကောင်းကိုရိုက်ခွဲပိုက်တယ်ဘုန်းကြီးစော်တတ်နဲ့အရိုက်ခံခဲ့ရတယ်တခါတလေကျရင်တန်ဖိုးရှိတဲ့စကားတွေကိုပြောတာကလည်းစော်တတ်နဲ့အရိုက်ခံတတ်ရသလိုသူတော်ကောင်းလို့ပဲမြင်တယ်တခိုးကတခိုးလို့ပဲမြင်တယ်ဆိုတဲ့ဥပမာတစ်ခုထပ်ပြောပြဖို့တော်ရင်မှာဗတ်ပေါင်းစုံကချုပ်မိဘူးပေါင်းစုံတွေရှိတဲ့အပေါ်မှာကျွန်တော်ဥပမာလေးတစ်ခုနဲ့ပြောပြချင်ပါညတကောင်ညတညပါဗျာတင်ញိုင်းကုန်းတစ်ခုမှာယဟန်တစ်ပါးဝုန်းတင်ပေါ့တရားကျင့်ဖို့တင်ញိုင်းကုန်းကိုသွားပါတယ်အဲ့ချိန်မှာတခိုးတယောက်ကလည်းပစ္စည်းသူတစ်ပါးရဲ့အိမ်ကပစ္စည်းတွေကိုခိုးဝက်ပြီးတော့တင်ញိုင်းကုန်းမှာလာပုံးပါအဲ့တော့အတီးတီညမှာဘုန်းကြီးကလည်းတရားကျင့်တခိုးကလည်းပုံးပေါ့အိပ်ပျော်သွားကြပြီးတော့မနက်မိုးလင်းတဲ့အချိန်မှာဘုန်းကြီးဟာယဟန်ပါပေါ့နော်ဘေးဘီဝဲရကိုကြည့်လိုက်တဲ့အခါအုတ်ကူတကူဘေးမှာတခိုးကိုတွေ့ပါတယ်တွေ့တော့ယဟန်ရဲ့စိတ်ထဲမှာအော်ငါလိုတရားကျင့်တဲ့လူတယောက်ရှိနေပါလားဒီလိုပါပဲတခိုးကလည်းတပြိုင်နက်တည်းမှာဘေးဘီဝဲရကိုကြည့်လိုက်တော့ယဟန်ကိုတွေ့ပါတယ်အဲ့တော့တခိုးစိတ်ထဲမှာမြင်လိုက်တာကတွေးလိုက်တာကအော်ငါလိုတခိုးတယောက်လည်းရှိပါလားဒီတင်ញိုင်ကုန်းထဲမှာဒီလိုပါပဲတခိုးဟာတခိုးလိုပဲတွေးလို့သူတော်ကောင်းဟာယဟန်သူတော်ကောင်းလိုပဲတွေးပါဒါကြောင့်မို့တွေးပုံတွေးနည်းမြင်ပုံမြင်နည်းတွေအရာသဘောထားကွဲလဲနွားလည်မှုတွေအများအပြားနားလည်မှုကွဲတာတွေအများအပြားပုံမှာကျွန်တော်တို့တော်လန်ရေးကိုမထိပါစေပါနဲ့ဘာအကြောင်းတွေမှာကျွန်တော်တို့တော်လန်ရေးဟာရက်တက်နောက်ဆုတ်လို့မရပါဘူးကျွန်တော်တို့ဟာခိုင်မာတဲ့တန်ဋိဌာန်နဲ့အဆုံးထိတိုက်ပွဲဝင်ကြရမှာပါကဘာကြီးနဲ့ချမ်းကွဲနေပါစေတော်လာနဲ့ပတ်ချမ်းမှာပဲကျွန်တော်တို့နေပါမယ်ဒီတော်လိုင်းကိုအဆုံးထိဆက်သွားပါမယ်ဒီကဲတော့အခြေအနေမျိုးရှိစေကမူစွန့်လို့သူတော်လိုင်းသမားများဟာအရာအလုံးကိုအန်တုခုခံရင်းတော်လိုင်းရဲ့ပင်မပန်းတိုင်ဖြစ်တဲ့နိုင်ငံသစ်စနစ်ပြောင်းဖက်စစ်တပ်ချီမုံကြီးကိုတွားကြရမှာဖြစ်ပါတယ်အခြေအနေရစိုက်ကားနေနေရမယ်ကျွန်တော်တို့ရဲ့တန်ဋိဌာန်တော်လိုင်းရဲ့အောက်ဘဲကိုမျက်ခြေပြတ်လို့မရအခြေအနေရအလုတ်ချမ်းတစ်ခုကိုလုံနေရမယ်တော်လန်ကြီးကိုလိုမျက်ခြေပြတ်လို့မရအဲ့တော့မိကဲတို့ပတ်ဝန်းကျင်မိကဲတို့အခြေအနေမိကဲတို့ပြောင်းလဲမှုတွေကိုမစိုးရင်ဆိုင်အန်တူရင်ကျွန်တော်တို့ဒီຫນွေဦးတော်လန်ကြီးရဲ့တမိုင်းမော်ကွန်းတက်ကိုကြီးထိုးကြရပါလိမ့်မယ်ဒါကြောင့်မို့ကျွန်တော်မိတ်ဆွေရဲပေါ်များခင်ဗျာအမဒီကလာရှုပ်ကိုပေးလိုက်လို့စိတ်ပြတ်နေတာပဲအန်ယူဂျီကတလွဲတွေလုံးလို့တလွဲတွေပြောလို့အားမလို့အားမရဖြစ်တာပဲထောက်ဖို့တွေဘာဖို့တွေညာဖို့တွေအချင်းချင်းစိတ်ဝမ်းကွဲနားလည်မှုကွဲပြီးတော့ရံဖြစ်ကြတာတွေအမျိုးစုံသောအကြောင်းအရာတွေဟာတော်လန်ရေးရဲ့အမှုံလေးတပုံအဆင့်တော့မရှိပါဘူးကျွန်တော်တို့ရဲ့ပိမကြီးပဲကြာတိုင်းပြည်ကိုအလုံးစုံညီလံပြောင်းလဲပြစ်နိုင်သောစနစ်ပြောင်းတော်လန်ရေးကြီးကိုဆင်နွှဲနေတာဖြစ်တဲ့အတွက်လက်ရှိတော်လန်ရေးထဲမှာရှိနေတဲ့ဖြစ်စဉ်အလုံးဟာတော်လန်ရေးကြီးရဲ့အမှုအမွားအဆင့်ပဲတတ်မှတ်ပြီးမိတို့ရဲ့ခိုင်မာတဲ့တန်ဋိဌာန်ရွေချက်နဲ့တော်လန်ရေးကိုသာရှေးရှုပြီးအတူဆက်ချီတက်ကြရအောင်ရက်တဲ့တာငါတင်နေငါကြောက်စားဗျအကြီးလေရင်အဖက်တွေ့မှာဖြစ်ပြီးအချိန်တန်ရင်တော့မျက်နှာဖုံးတွေကိုကြာတာပါဒါကြောင့်မို့ရဲဘော်တွေအောင်ဝဲရသည်အထိကျွန်တော်တို့အတူခိုင်မာလက်ချင်းချိတ်ရေပတ်ချင်းအဆက်သွားကြရအောင်နေကျင်တဲ့လူတွေနေခဲ့ပြန်ကျင်တဲ့လူတွေပြန်ကြကျွန်တော်တို့ဆက်သွားကြမယ်တယောက်တည်းကျန်လေတော်လာမယ်ဆိုတဲ့စိတ်နဲ့အောင်ဝဲကိုရယူ
အောင်မွေးရရင်လက်ဖိတ်ဆိုင်တူတိုင်းကျွန်တော်ကပေါ်စင်တော့ဒီညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ် โอเคကျေးဇူးတင်တယ်ကိုလိုမြင့်ကျော်တော့လက်ဖိတ်ရေးဆိုင်မှာထိုင်ဖို့အတွက်ကျွန်တော်တို့လူငယ်တွေခေါ်နေပြီဖြစ်ပါတယ်ဆိုတော့ပြည်သူ့ဘက်မှာရည်တည်နေကြတဲ့ကျွန်တော်မိဘများကျွန်တော်ဆက်ပြီးတော့အတင်းထားရအောင်ကျွန်တော်ဆက်ပြီးတော့ကျူးစားရအောင်ကျွန်တော်ဆက်ပြီးတော့ကျွန်တော်ရဲ့အသားသမီးတွေရှိသားမှာရောက်နေတဲ့ကျွန်တော်တို့ရဲ့အသားသမီးတွေအတွက်တန်နိုင်တဲ့ဘက်ကနေကူညီပြီးတော့တန်နိုင်တဲ့ဘက်ကနေဝင်းဝင်းကူညီကြရအောင်ဆိုပြီးတော့ကျွန်တော်ထပ်ပြီးတော့တောင်းဆိုခြင်းနဲ့ဆိုတော့ okay အားလုံး see you